ဒီမှာအင်းနာဘူးပြင်ရပတ်တဲ့လက်ရှိအဲဒီတက်လာခဲ့တာပဲအဲ့ဒါဒီဆိုရကတချို့အမှတ်တွေပြောဆိုခဲ့တယ်ဟလာဒီကွာသူရက်တီခဲ့တဲ့အချက်လေးတွေကနည်းနည်းကျွန်တော်တို့လည်းပြောစားမတူတာလေးရှိတဲ့အခါကျတော့ဘာပြောလောက်တက်လာတယ်အဲ့ဒါဆိုရတဲ့အခါကျတော့ကျွန်တော်နည်းနည်းတော့စကားပြောရလဲဟိုမှာဒီစားတယ်ဒါပေမဲ့အရင်ကြက်ခိုင်ဆိုတာလိုမျိုးရံငါတဘောမျိုးပဲဆက်မဆောင်နေတော့ကျွန်တော်တကယ်
ဒီမိုကရေစီပညာရေးဖြစ်လာတဲ့နေ့ကျရင်တော့ကျွန်တော်တို့တပိတ်လမ်းနဲ့ဆိုတာကျွန်တော်အောင်းတော်မိုင်းတွေရောကျောင်းသားရေလုံးရဲ့စိုက်ကျေးဆန်လာပေါ်မှာပေါ့ကျွန်တော်တို့ဆုံးဖြတ်ချက်ချပါရှင်ပါတယ်ဗျာနောက်တက်လာမယ့်အစိုးရပေါ်မှာလည်းခုနကဒီမိုကရေစီပညာရေးအတွက်တောင်းဆိုနေတဲ့ကျွန်တော်တို့ကျောင်းသားတွေတပိတ်မလှန်သေးပါဘူးကျွန်တော်တို့ဆက်ပြီးတပိတ်မဟုတ်တာတွေဖြစ်ပါတယ်ခုနပြ
ကျွန်တော်တို့တောင်းတဲ့တောင်းဆိုတဲ့စက်တစ်ချက်ဟာတောင်းဆိုရတာလေကျွန်တော်တို့ထပ်ပြီးတော့တောင်းဆိုနေတာအဲဒီတောင်းဆိုမှုကတော့ဒီဆိုရနေတော့ပွားသားမယ်ပေါ့ဒီမူကြီးဒီဆိုရပြည့်တဲ့ကျွန်တော်တို့ကျွန်တော်တို့ကကျွန်တော်တို့နေထိုင်မှုလောက်ပါပဲနေထိုင်မှုကမှကျွန်တို့ဘက်ကမပေးဘူးလို့ရှိရင်ကျွန်တော်ဘက်ကဒီကဆွေးနွေးမှုတွေအတက်ချင်းတွေလောက်ပါပါအဲ့လိုမျိုးပြီးတော့သွားဖို့လို့ရှိပါတ
ပညာရေးစနစ်ကိုပြောင်းလဲတယ်ဆိုတာကအခုပြောင်းလဲလို့နောက်မိကောင်းသွားတဲ့ကိစ္စတွေပေါ့။စနစ်တစ်ခုလုံးကဟိုမှာဆယ်ဆုံးနဲ့တစ်ခုစားတော့ကျော်တော်လောက်ဆောင်ရမယ်လို့ကျွန်တော်တို့နေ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 အဲ့ဒါခါကျတော့တဖြည်းဖြည်းချင်းစီပြောင်းလဲလာတဲ့ဆိုင်ကျွန်တော်တို့ဒီစားစားကျွန်တော်တို့နဲ့ကိုင်ကြီးရဲ့ကျွန်တော်တို့ပုံမှာအမကန်ချက်တွေရှိတယ်။ကျွန်တော်နိုင်ငံပြုလုပ်ဖို့ဟောက်ကန်ဟ